တွေရဲ့ရပိုင်ခွင့်အခွင့်အရေးတောင်းဆိုမှုတွေကိုအာဏာပိုင်တွေအနေနဲ့အမျိုးမျိုးပယ်ချမှုတွေရှိနေပြီးတော့ဒီဖိနှိပ်အရေးယူမှုတွေရှိနေတုံးပဲလို့ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်ကပြောလိုက်ပါတယ်ရန်ကုန်တပ်တော်တွင်ကကျောင်းသားသမဂ္ဂအစအဦးဖြိုချဖြက်စီးခံရတဲ့7 July အမတ်တရအောင်ပွဲအခမ်းအနားတစ်ခုကိုဒီရန်ကုန်တပ်ကတော်ပရဝေါ်အတွင်းသမဂ္ဂအစအဦးတည်ရှိတဲ့နေရာမှာပြုလုပ်ခဲ့ကြတာပါအပြည့်စုံကိုတော့ကိုယ်တိုင်သတင်းယူခဲ့တဲ့ကိုထက်အောင်ကပြောပြပေးပါမယ်ရှင်ရန်ကုန်တပ်သူပြဝင်အတွင်းတရှိခဲ့တဲ့ကျောင်းသားတက်မကအစာအုပ်ဖြည့်ဆည်းခံခဲ့ရတဲ့7 July အမှတ်ရအောင်မှုပွဲအခမ်းအနားကိုရန်ကုန်တပ်သူအတွင်းကကျောင်းသားတက်မကအစာအုပ်နေရာရှိမှပြုလုပ်ခဲ့ကြပါတယ်။52နှစ်ပြည့်နောက်ခဲ့တဲ့ကျောင်းသားတက်မကအဖွဲ့ဝင်ကျောင်းသားလူငယ်ပြရာလောက်စုဝေးခဲ့ကြတဲ့ဒီခမ်းအနားမှာဒီမိုကရေစီရေးလှုပ်ရှားမှုမှာကြာဆုံးခဲ့တဲ့ကျောင်းသားတွေအတွက်ပန်းခွေချဆူတောင်းခဲ့ကြပါတယ်။ကျောင်းသားတက်မကအပါအဝင်ကျောင်းသားလူငယ်တွေရဲ့အခွင့်အရေးတွေကိုနှီးမျိုးမျိုးနဲ့ဖိနှိပ်မှုတွေရှိနေသေးတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားတက်မကများအဖွဲ့ချုပ်ဥက္ကဋ္ဌကိုကျော်ကိုကူကပြောပါတယ်။လက်ရှိကျောင်းသားလှုပ်ရှားမှုတွေအခက်ခဲရတော့ရှင်းရှင်းပြောရလို့ရှင်အာနာပိုင်ကြီးရဲ့အမျိုးမျိုးနှိပ်ကွပ်မှုပေါ့သူတို့ရဲ့အခက်ခဲအဲ့ဒါတွေပဲကြာအဓိကအခက်ခဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျောင်းထဲမှာကျွန်တော်တို့ကျောင်းသားတွေကကိုခွင့်ရတောင်းဆိုနီးမျိုးစုံနဲ့စူးစမ်းသလိုနီးမျိုးစုံနဲ့လည်းပြိပင်ခံထားရတယ်။ဆိုတော့နိုင်ငံရေးလှုပ်ခွင့်မရှိဘူးကျောင်းသားလှုပ်ရှားမှုကိုနိုင်ငံရေးလှုပ်ရှားမှုလို့သူတို့ကမြင်တယ်။အဲ့တော့ကြောင့်ကျောင်းသားလှုပ်ရှားမှုမှန်သမျှကိုဒါနှိပ်ကွပ်ဖို့အတွက်ဟိုစီကန်းတွေဥပဒေပုံမှန်တွေထုတ်တယ်။ကျောင်းထုတ်ပြစ်မယ်ဆိုချင်းချောက်တာရဲ့ရှိတယ်။အဲ့ဒါအရေးကြီးဆုံးခက်ခဲပဲအဲ့ခက်ခဲကိုကြော်လွားနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကပို့ပြီးတော့လောကကံရလွယ်လွယ်ကူသွားလိမ့်မယ်လို့မြင်ကျောင်းသားတွေရဲ့လှုပ်ရှားမှုတွေကိုတက်ဆိုင်ရာဆွေးရတွေအနေနဲ့ယုံကြည်မှုထားဖို့မျှော်လင့်ကြောင်းကိုကျော်ကိုကဆက်ပြောပါတယ်အဓိကတော့ယုံကြည်မှုဆိုတာကျွန်တော်တို့လုပ်တဲ့အပေါ်မှာကျွန်တော်တို့ကရိုးတသားကျွန်တော်တို့ကမဟုတ်တာမလုပ်ဘူးလို့ယုံကြည်ထားတယ်အဲ့ဒီဟာကိုအာနာပိုင်ရဲ့ sense ကလက်ခံနိုင်ပေးဖို့လက်ခံပေးဖို့လိုအပ်တယ်ဒါတော့သူတို့စိတ်ထဲမှာဘလောက်ရှိတယ်တော့ကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်တို့စောင့်ကြည့်လေးလာမှုတွေအများအားရှိနေတော့ကျွန်တော်တို့လောက်တာတွေကိုမှတ်တမ်းတွေဆိုတော့ record တွေလိုက်ထားတော့မယ်ကျွန်တော်တို့ဘယ်နေ့ဘာဘယ်ရက်မှာဘာလုပ်မယ်ဆိုတော့မပြောနိုင်သေးဘူးဟိုဝင်လင်းလင်းပြောရရင်ဟိုရင်နှုံးကားလောက်ကဟိုချက်ချင်းလငင်းကောက်ကငင်းကဖိနေတာမဟုတ်ပေမဲ့ဒီနေ့မှာတော့သူတို့ကကျွန်တော်တို့စိတ်ချယုံကြည်မှုအတိုင်းဒါနဲနေသေးရလို့ပဲပြောချင်တယ်ခေတ်ဆက်ဆက်ကျောင်းသားလှုပ်ရှားမှုတွေအတွင်းပါဝင်ခဲ့ကြတဲ့ကျောင်းသားတွေကိုဖိနေချုပ်ချယ်မှုတွေအမျိုးမျိုးရှိခဲ့တာပါ၂000ခွင့်ရွှေဝါရောင်လှုပ်ရှားမှုအတွင်းပါဝင်ခဲ့တဲ့ကျောင်းသားလူငယ်တွေကိုလည်းဖမ်းဆီးထောင်ချခဲ့ပါတယ်အစိုးရအသည့်လက်ထက်မှာတော့ကျောင်းသားတက်မကတွေပြန်လည်ဖွဲ့စည်းခွင့်ရခဲ့ပေမဲ့ကျောင်းသားလှုပ်ရှားမှုတွေကိုနိုင်ငံရေးလှုပ်ရှားမှုများဖြစ်ပိတ်ပင်တားဆီးမှုတွေရှိနေတယ်လို့ကျောင်းသားတက်မကအဖွဲ့ဝင်တွေကပြောကြပါတယ်။1962ခုနှစ်ဇူလိုင်လ9ရက်နေ့ကဖြိုချဖျက်ဆီးခံခဲ့ရတဲ့ကျောင်းသားတက်မကအစအုပ်နေရာကိုကျောင်းသားတက်မကအစအုပ်အသည့်ပြန်လည်တည်ဆောက်ခွင့်ရရှိရေးကြိုးစားသွားမယ်လို့လည်းသိရပါတယ်။7 July နဲ့ပတ်သက်တဲ့အခမ်းအနားတွေကိုရန်ကုန်တက္ကသိုလ်အပါအဝင်ဒဂုံတက္ကသိုလ်မုံရွာနဲ့လွိုက်ကောအပါအဝင်နေမျိုးတွေမှာရှိတဲ့တက္ကသိုလ်အများစုမှာလည်းအောက်မေ့ဘွယ်အခမ်းအနားတွေပြုလုပ်သွားမယ်လို့သိရပါတယ်ခင်ဗျာ။